มิงลาวาดีเนี่ยพูดนึกดอกเทศกาลีเรศพัจจัสนะเยชูกาลีตินโนกูอเปตุมยามะเล่พยาเสฉินงาตริปิวจาโลอะมยาตอตรุกางาดีคริสต์ดอผิดอีหุโซเลงาอีอะยองกูสร้างเวปอลาทะเพียงลูอะมยารูกูเล่พยาจาเลยมีอะธรรมสินเตยเวคุณเสดเหมี่ยวตอตุเอนอกา ထာရဖျားဒီခပ်သိမ်းတော်သူကိုတရားစီရင်တော်မူ၍မတရားတော်သူတို့ဒီမတရားသဖြင့်ပြုတ်သောအဓမ္မအမှုရှိသမျှတို့၏အပြစ်ကိုလကောင်းမတရားတော်လိုဆိုတို့ဒီဖျားသခင်ကိုပြစ်မှားရပြောသောကျမ်းမ်းတော်စကားရှိသမျှတို့၏အပြစ်ကိုလကောင်းဖော်ပြခြင်းအတိုင်းမသိများစွာသောမိမိတန်ရှင်သူတို့နှင့်တကွာကြွလာတော်မူလိမ့်မည်ဟုပရောဖက်ပြု၍ဟောပြောလေ၏ ငါဆိုဒီကသူဖန်နိုင်အလှနှမြန်တရားစီရင်တော်မူမည်သို့တော်လေလူသားကြွလာသောအခါယုံကြည်ခြင်းကိုမြေကြီးပေါ်မှာတွေ့မည်လို့ဟုသခင်ဖခင်မိန့်တော်မူ၏အဆုံးတိုင်အောင်ယုံကြည်ကြဆုနော်တန်ရှင်သောဝိညာဉ်တော်ကရောက်စေတိုင်းသူမဆတ်တော်မူတယ်ဝိညာဉ်တော်ဘယ်ခေါ်ဖိတ်ကြဆုနော်ရောက်စေတိုင်းဖခင်ကောင်းကြီးပဲပါစေကျေးဇူးများတင်နေနောက်ပြန်တွေ့ကြဆုနော်ဘိုင်ဘိုင်